Rieko Lila Nijade, Lenamia Alumingalaba, Titegan Salima, Rie, JSX Go, Lila Jaya Oba. Dasolution, JSX Suraga Bale, Surago Lenado and Nene, Thibo, Luella Vipibare, Dinia Machonodi, Resource Trigo, Jude Biro Piesetache Meshibabu, Pajaole Solution, Lenane Chononega, Amiere, Tituni Mamho Babu, Lenane Chonone, Amiere Tituni, the solution, Chono Resource Tegani Biro, Yayutalelo Yare, Tabi Met Chono Machido, now by my solution, Lenado and Nene. Eddie Rieko, Kobanago, self steady and in a Lila Bolu and Labi Pibare. The solution in Taneka Nebido Eddie Riene Pepte, a Chongyanago Bloom, you shyam lace rango, Jono Tingans and Gotini in it. The Kare, Lenado go Bloom, you shyam lace rango, Piope Toma Pibare. Okay, the solution, no, what its Rieti is export, did I shaji laba? Okay, the solution is shame, WHD what? WHD what its Rieti is X. Did I leave a shady labor? Did you know? Let me know. Shall I get a gamma solution? Yeah, real yeah. Office website said that. Did my lecture see real.js.org subreddit website? You see it. Okay, right click open in the UTEC clean and top it up. Put it to labor. Resolution. Did my real scar ballet? Nya less at the pit to shame it to about me. Daddy, Vashi a hound labor. No, Vashi a hound lecture see. Real.js.org. So I got real yeah. Office website mama. Vashi a hound labor. And I go my. Tonado, the ethically twatching in solution, but not the go to read the DV solution by a cool website called a Piauchevo solution, right clean, new tech clean, a popular. Now, I'm going to put it out there and like the solution of Piauto Valley Mabono, and the Magici Liba introduction, reads Papi de Nyapi Debo, Daddy Tonado Riena Patte, a Chow Yadi documentation, a good in Yangani, we know, Shabi Palu Yavari. Opino, no, Tajaro a Howley, but no, a Howley. The two a jang yard regatado, a homa, she did a commute lebe, she dead body. Not the two jang yard regatado, a tema, she ne a commute lebe, she dead body. How about no agado, a blue baby people, not denani, gila, low lebe, yavare, or to no denani, majiro, pian bay labame. Pian baby do pena, duatiama, le, solution, to no gimaga, the W3 school gani, bureau gibame. How about no, to no do the denani, the caratuan, low le, yavare, but no, right clean, open, you take clean, a pojici laba. Resolution of real real GXX of the delay to me yabale me. Dago bloom you shana le solution lele. W three school dog or go to laiba. Now dilumu tobi be to a kama solution tutorials. So the atema Javasakuri alma learn react. So Roshibare, Clitze, Nebelaba. Dima Dima Piani daddy. Kunaga, Dipema Piana, and a lower choso to the web city. Okay, so the my GXX. What it's React GSX? React GSX Suraga Bale. What it GSX? GSX Suraga Dima Java Sakura HMH. A trip to Bari Bono. And my solution, no. General the HTML code go bono. And our HTML code go Java Sakris Atema. Tatwin me no Jita Loya. The Sima Pitare Nipinale to Kupi Bari. Okay, that's a solution. The Dwabi. Hello, what it's GSX solution? HTML code go JavaScript atema tet twin mi no ye lo ya aw thop pe no thop pe tha de ni pinyan le tuku chit de eh poman so lo shin chuno de ka react ka JavaScript chit de bya da so lo shin react ma JavaScript code dwe ye ya ma a lo myo JavaScript code dwe ko be chuno do di line mi no ye de akha ma so lo shin no te cha da tuku wa chuno asam pye mu de a myan ji phit la ba lai me bo no chuno a che dwe le a myan ji ja me taip pi do le asam pye ma ma hou bo no a de lo myo a che dwe jao chuno do gsx so de ni pinyan le paw la de a da di html code dwe ko be javascript atema tet twin mi no ye da lo ya aw pyu lo be da ni pinyan le phit de okay da so lo shin no gsx ka mix pyu lo be ba de it easier da go po pi do a sin pye se bo a lo to write ye de a kha ma so lo shin po pi do a sin pye aw pyu lo be ba de no and pp သွားရ solution တော့ html တွေကိုပေါင်းထည့်ပေးပါတယ်ဘာလို့ဘဲထဲမှာလဲ react အထဲမှာ okay ဒါဆိုလို့ရှိရင်တော့ကျွန်တော် jsx ကဒီ java အဲတော့ jsx ကပေါ့เนาะ react အထဲမှာ html တွေကိုထပ်သွင်းပြီးတော့ရေးတဲ့အခါမှာဆိုလို့ရှိရင်လောကလွယ်ကူအဆင်ပြေချောမွေ့အောင်ပြုလုပ်ပေးထားတဲ့အနည်းပညာလေးတစ်ခုဖြစ်တယ် okay ဒါလေးမှတ်ထားတယ်ဆိုလို့ရှိရင်လောကအဆင်ပြေသွားပြီဖြစ်တယ်ဟုတ်ပြီเนาะအဲတော့ဒီမှာ component gsx ပေါ့ gsx ဆိုလို့ရှိရင်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ create element တို့ဒီလိုမျိုး name တို့ရေးထည့်ရမှာဒါပေမဲ့ gsx ကိုသုံးလိုက်တဲ့အခါမှာဆိုလို့ရှိရင်တော့လွယ်လွယ်လေးပါပဲဒီမှာတွေ့လား html code တွေကိုတခါတည်းရေးထားလိုက်တဲ့ပုံစံမျိုးဖြစ်သွားတယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့လက်တွေ့သွားပြီးတော့စမ်းသပ်ကြည့်လိုက်ကြရအောင်ပါအဲ့တော့ကျွန်တော်တို့ဒီ folder switcher အထဲမှာကျွန်တော်တို့အထူးအများဆုံး
folder ga bo no src so le folder le phet ba de ai src folder de ma hu ma chano ga page twi a mya ji sao chin ne da ma mho di chano do bo no component twi a mya ji sao chin ne so lo shi di src a the ga ni bi bwe twa ba de aku chano do ti twi ma ga app.jsx so le ai folder le go sorry ai file le go ti twi ma phet ba de bo no okay so lo aku ဒီမှာရေးထားတဲ့ h1 အဲ့ဒီ h1 ဆိုတာကဘာလဲဆိုလို့ရှိရင်တော့ jsx ပါပဲအခုဒီမှာကြည့်ကြည့်လိုက်ပါဒါဒီ html ကုတ်နဲ့မတူဘူးလားတူတယ်လေအဲ့တော့ဒါဒီကျွန်တော်ဘယ်လိုပြောမလဲ html ကုတ်တွေပဲအောက်ပြီနော်โอเคဆိုတော့နောက်ထပ်ကျွန်တော်တို့ h2 ဆိုပြီးရေးကြည့်ကြည့်ရအောင် hello hello ဆိုပြီးရေးကြည့်ကြည့်လိုက်ဒါဆိုလို့ရှိရင်သူဘာဖြစ်သွားပြီလဲ error တက်သွားပြီပဲဖြစ်ပါတယ်ဘာလို့လဲဆိုလို့ရှိရင်တော့ react attack မှာပေါ့နော်component တွေကိုရေးနေဒါဒီ component ပဲ component တွေကိုရေးတဲ့အခါမှာဆိုလို့ရှိရင်တော့ element တစ်ခုကိုပဲ return ပြန်ပေးတာဖြစ်ပါတယ် element တစ်ခုကိုပဲ return ပြန်ပေးတာဒါဆိုလို့ရှိရင်တော့အဲ့ဒီ app app ဆိုတဲ့ component မှာကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်သူဒီ element ကိုနှစ်ခုပြန်ပေးတာဖြစ်ပါတယ် element ဘယ်နှစ်ခုကိုပြန်ထားရလဲနှစ်ခုဘယ်မှာလဲနှစ်ခုက h1 ဆိုတာ element တစ်ခု h2 ဆိုတာက element တစ်ခုဒါဆိုလို့ရှိရင်တော့ဒီလိုမျိုးနှစ်ခုပဲပြန်ထားတာဖြစ်တဲ့ address မလို့သူဒီအခုလိုမျိုး error တက်သွားပြီပဲဖြစ်ပါတယ် okay ဒါဆိုလို့ရှိရင်တော့ react အထက်မှာဒီ element တစ်ခုကိုပဲ return ပြန်ပေးရပါမယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာကကျွန်တော်တို့ jsx scope ကနှစ်ခုဖြစ်သွားပြီเนาะ component เนาะ sorry jsx เนาะဒီမှာ element ကကျတော့နှစ်ခုဖြစ်သွားပြီဖြစ်ပါတယ် okay ဒါဆိုလို့ရှိရင်ဒါလေးတစ်ခုလောက် control x နဲ့ယူလိုက်ပါokay go to x နဲ့ ub သွားပြီးပြီဆိုလို့ရှိရင်တော့ div လေးခံလိုက် tab เนาะအပြီးရတဲ့ဆိုလို့ရှိရင်တော့ enter လေးခေါက်ချပေးလိုက်ပါ control v ဒါလိုမျိုးလုပ်လိုက်ဆိုတော့ဒီလိုမျိုးလုပ်လိုက်တဲ့အခါမှာဆိုလို့ရှိရင်သူဒီဒီလိုမျိုး queen ကလေးတွေလမ်းပြီးတော့တိုးပေးသွားပါတယ်ဒီလိုမျိုးတိုးပေးဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်တို့ pretter prettier เนาะဒီ prettier လေးပေါ့เนาะ extension not found ねโอเคยาได้จนเราดีแท้มาแลนไปแล้วชาร์จจิ๊ดไล่มั้ย prettier บ่เนาะprettier where is prettier เอ๊ะนี่มาด้วยล่ะ prettier ไอ้นี่ prettier ก็แลนน่ะรู้อันนี้เนี่ยดี install ตวินไปทาบ่เนาะ install ตวินไล่เลยဆိုလို့ရှိရင်တော့အခုလိုမျိုးအဆင်ပြေချုံးပွေစာကိုဒီ code တွေရေးလိုက်တဲ့အခါမှာ तू อ่ะဒီကျွန်တော်တို့အဖွဲပိတ်တွေမှာเนาะ index တွေမညီဘူးဆိုလို့ရှိရင် तू ပြင်ပေးသွားပါလိမ့်မယ်ဟုတ်ပြီเนาะဆိုတော့ဒီနေရာမှာဒီ queen လေးเนี่ยဒီဟာလေးကတိုးသွားတယ်ပဲဆိုပါစို့เนาะကျွန်တော်ကြီးဝအောင်နည်းနည်းလေးကြီးပေးလိုက်တယ်ဒီနေရာမှာဒီလိုမျိုးလက်သန်းခွဲလေးတွေတိုးပါတယ်အဲ့တော့ဘာကြောင့်တိုးသွားနော်ဒီနောက်ကဒါလေးဖြစ်လိုက်မယ်ဘာကြောင့်တိုးသွားတာလဲဆိုလို့ရှိရင်ကုတ်တွေကိုခွဲပြီးတော့ရေးစစ်ချင်လို့နော်ဒီလိုမျိုးတလိုင်းချင်းစီတလိုင်းချင်းစီတလိုင်းချင်းစီခွဲပြီးတော့ရေးစစ်ချင်တာဖြစ်တဲ့အတွေ့အကြုံမလို့ဒီလိုမျိုးလက်သန်းခွင်းကတိုးလာတာပဲဖြစ်ပါတယ်ဒီလက်သန်းခွင်းမပါဘဲနဲ့ကိုရေးလို့မရဘူးလားရတာပေါ့ control x နဲ့ယူလိုက်မယ်ဆိုတော့သူ့ကိုဒီတိုင်းလေးထားလိုက်မယ်အဲ့ဒီမှာတွေ့လားဒီတိုင်းလေးထားလိုက်တယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကြည်ရရှူရတာအစီပြေလားဆိုတော့အစင်တော့ပြေပါတယ်ဒါပေမဲ့ပြေလားဆိုတော့မပြေပါဘူးအဲ့တော့သူ့ကိုဘယ်လိုလုပ်လိုက်မလို့ကျွန်တော်အောက်ကိုနော်တကြောင်လေးဆင်းလိုက်တယ်အဲ့တော့ဒီတိုင်းလေးရေးလိုက်တယ်ဆိုလို့ရှိရင်လည်းပဲရတာပဲဟုတ်တယ်မလားနော်အဲ့ဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ဒီလိုမျိုးပြန်လုပ်ပေါ့နော် index line တွေလဲပြီးတော့ညီပါအောင်အဲ့တော့ဒါလိုဒီလိုမျိုးဆိုလို့ရှိရင်သူအလုပ်လုပ်သေးလားဆိုတော့သွားကြည့်မယ်နော်ဒီမှာတွေ့လားအလုပ်လုပ်လားဆိုတော့မလုပ်တော့ဘူးဘာကြောင့်လဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီလိုမျိုး react sorry ကျွန်တော်အဲ့ဒီ react project ကြီးကိုပေါ့เนาะဘာလုပ်ပေးဖို့လိုအပ်တာလဲဆိုတော့ npm run dev ဆိုပြီးတော့ရေးပေးထားဖို့လိုအပ်ပါတယ်အဲ့လိုမျိုးမဟုတ်ဘူးဆိုလို့ရှိရင်เนาะဒီမှာ run မှာမဟုတ်တော့ဘူးပေါ့เนาะ okay ဒီမှာရလာတဲ့ကောင်ကိုကျွန်တော် control လေးနဲ့ဒီတိုင်လေးလမ်းပြီးတော့သွားပြီးတော့ဖွင့်လိုက်ပါအရင်ရှိပြီးသားဟာကိုပဲ reload လုပ်လိုက်မယ်ဆိုလို့ရှိရင်လည်းပဲရပါတယ်အစစ်ပြေတော့အစင်ပြေပါတယ်ဘာမှမဖြစ်ပါဘူး okay ဒါဆိုလို့ရှိရင်သူအလုပ်လုပ်သေးလား no လုံးမလုပ်တော့ဘူး okay ဒါဆိုလို့ရှိရင်တော့ဘယ်လိုလုပ်မလို့เนาะလွယ်လွယ်လေး control x နဲ့ယူလိုက်မယ်အပြီးရတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ queen link ထားလိုက်တယ်เนาะပြန်ပြီးเนาะ print run ကြည့်ပါမယ်ဒါဆိုလို့ရှိရင်တော့သူအစပြေနေပြီဖြစ်ပါတယ်။ Okay เนาะဒီလိုမျိုးနေနဲ့ကျွန်တော်တို့ဒီ JSX တွေကိုရေးလိုက်လို့ရပါတယ်။အဲ့တော့ဘယ်ကုတ်တွေပါဘယ်ဘယ်ကုတ်တွေလဲရိုးရိုး HTML ကုတ်တွေပဲဖြစ်ပါတယ်။အဲ့တော့ဒီခု3ထားမှာကဘာလဲဆိုလို့ရှိရင်เนาะအဲကျွန်တော်တို့သူ့မှာပေါ့เนาะပုံမှန်ဆိုလို့ရှိရင် import import ဆိုပြီးတော့ရေးတယ်မလား import import ဆိုပြီးတော့ဒီလိုမျိုးရေးတယ်။ဒီလိုမျိုးရေးတဲ့အခါမှာဆိုလို့ရှိရင်เนาะသူ့မှာအနောက်မှာအပိတ်ကလေးကရိုးရိုးကျွန်တော်တို့ HTML မပါပါဘူးเนาะရိုးရိုး HTML မပါဘူးဒါပေမဲ့ဒီမှာကကြတော့ပြန်ပြီးတော့ထည့်ပေးရပါမယ်အဲ့ဒါကိုဘာလို့ခေါ်တာလဲဆိုလို့ရှိရင်เนาะ self closes လို့ခေါ်တာ ਨੇ ကိုယ့်ဘာသာကိုပြန်ပြီးတော့ပြန်ပိတ်ပေးတာเนาะဒီအပိတ်လေးကိုကိုယ့်ဘာသာကိုပြန်ပြီးတော့ပြန်ပိတ်ပေးရပါဒါမပါဘူးဆိုလို့ရှိရင်မရပါဘူးရိုးရိုးမှဆိုလို့ရှိရင်တော့ဒါမပါလဲရတယ်ဘာမှတော့မဖြစ်ပါဘူး
ဒါပေမဲ့ JSX မှာပါမရပါဘူးအဲ့တော့ကျွန်တော်တို့ဒါလေးပြန်ပြီးတော့ပြန်ထည့်ပေးရပါတယ်သတိထားပေးပါเนาะနောက်တစ်ခုဘယ်သူရှိသေးရလဲ IMG image ဆိုပြီးတော့လည်းပဲရှိပါသေးတယ်အဲ့တော့ဒါလေးမပါဘူးဆိုလို့ရှိရင်တော့မရပါဘူးโอเคเนาะဒါပေမဲ့လည်းပဲအဲကိစ္စတော့မရှိဘူးပေါ့เนาะကျွန်တော်ဒီခုကျွန်တော်တို့ extension ကပါလဲ JSX ဆိုပြီးတော့ဖြစ်နေတယ်အဲ့တော့ IMG လို့ရေးလိုက် TAB tab ခေါ်လိုက်တဲ့အခါမှာ subscribe ကသူ့ဘာသာသူပိတ်ပေးသွားပါတယ်ပေါ့နော်အဲကိုသူ့ဘာသာသူလည်းမျိုးတော့ပိတ်ပေးသွားတယ်အဲ့တော့နောက်ထပ်အဲကျွန်တော်တို့ IMBUD import ဆိုပြီးတော့ထည့်လိုက်တဲ့အခါမှာဆိုလို့ရှိရင်လည်းပဲသူ့ဘာသာသူလည်းမျိုးတော့ပိတ်ပေးသွားပါတယ်အဲ့တော့ကျွန်တော်တို့ကိုဘာသာကိုလည်းမျိုးတော့ထည့်နေစရာတော့မလိုတော့ဘူးဟုတ်ပြီနော်โอเคဒါဆိုလို့ရှိရင်တော့ Lander တို့အနေနဲ့ GSX ဆိုတာကဘာလဲဆိုတော့ကိုတော့ပေါ့နားလည်းမလို့ထင်ပါနဲ့အဲ့တော့အချင်းချုပ်လေးအနေနဲ့ကျွန်တော်တို့ GSX ဆိုတာကဘာလဲဆိုတော့ကိုပြန်ပြီးနော်မန်ကြည့်ကြည့်အောင်ပါ GSX ဆိုတာက React အထဲမှာ HTML တွေကိုအလွယ်တကူရေးလို့ရအောင်ထုတ်ထားပေးတဲ့နည်းပညာလေးတစ်ခုဆိုပြီးတော့ Lander တို့အနေနဲ့မှတ်ထားပေးလိုက်တယ်ဆိုလို့ရှိရင်ရပါပြီသူနဲ့ပတ်သက်တဲ့သင်ခန်းစာတွေကိုဒီအောက်မှာလမ်းပြီးနော်အဲကြည့်နိုင်လို့ရပါတယ်โอเคဒါဆိုလို့ရှိရင်နော်အဲကျွန်တော်တို့ဘယ်လိုလုပ်မှာလဲဆိုတော့ scroll လေးနည်းနည်းလောက်လမ်းပြီးတော့ဆွဲကြည့်ကြည့်လိုက်ပါမယ်။ Okay เนาะ scroll နည်းနည်းဆွဲကြည့်လိုက်တယ်။အဲ့မှာဆိုလို့ရှိရင်เนาะကျွန်တော်တို့ကဒီ JSX ဆိုတဲ့အထဲမှာပေါ့เนาะ JSX ဆိုတဲ့အထဲမှာဒီဆိုလိုတာက JSX ဆိုတာက HTML ကိုရေးလို့ရတာပဲမလား။အဲเนาะဟုတ်တယ်เนาะဒါဆိုလို့ရှိရင် HTML ထဲမှာ JavaScript scope တွေကိုရေးကျင်တယ်ဆိုလို့ရှိရင်เนาะ JSXကိုအဲ GSX မှာမဟုတ်ကျွန်တော်တို့ရေးလို့ရပြီပဲဖြစ်ပါတယ်အဲ့လိုမျိုးရေးချင်တယ်ဆိုလို့ရှိရင်တော့ curly bracket ကိုအသုံးပြုပြီးတော့ကျွန်တော်တို့ရေးလို့ရပါတယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရေးကြည့်ကြအောင်ပါအဲ့တော့ဒီမှာရှိနေတဲ့ code တွေကိုရှုပ်နေမှာဖြစ်တဲ့အတွေ့အကြုံမို့လို့ပဲပေါ့နော်ကျွန်တော်ဘယ်လိုလုပ်မလို့ဆိုတော့ထားထားခဲ့လိုက်ပါမယ်ဒါလည်းနားတော့ဘယ်လိုလဲဖြစ်ဖြစ်လိုက်မလို့ထင်နေရမလားနော်ထားလိုက်ပါမယ်အဲ့တော့ကျွန်တော်အခုရေးနေတာကဗာလဲ HTML code တွေဖြစ်တယ်เนาะတနည်းအားဖြင့် JSX code တွေပေါ့ဒါပေမဲ့ထားလိုက်ပါ HTML code တွေပဲဖြစ်တယ်အဲ့တော့အဲ့ဒီ HTML code တွေမှာ JavaScript code တွေကိုအဲကျွန်တော်ထည့်သွင်းပြီးတော့ရေးချင်တာပါเนาะဒါဆိုလို့ရှိရင်เนาะဒီလိုမျိုး curly bracket လေးကိုထည့်သွင်းပြီးတော့ရေးနိုင်လို့ရတယ်အဲ့တော့လန်နာတို့မရောက်ဘူးဆိုလို့ရှိရင်အဲရေးနိုင်လို့ရတယ်ကျွန်တော်ပေါင်းပြပါမယ်ပေါ့เนาะ 1 plus 1 okay 1 plus 1လို့ရေးလိုက်တယ်ဟုတ်တယ်เนาะဒါဆိုလို့ရှိရင်တင်းတင်းတင်းပေါင်းရဘယ်လောက်လဲနင်းရမယ်ဒီဖက်မှာပြည့်ကြည့်လိုက်ဒီမှာဗာရလဲ1ဆို sorry 2ဆိုပြီးတော့ပြန်ရပြီးတော့ပြန်ရရှိနေပြီပဲဖြစ်ပါတယ်โอเคเนาะဒါအတိကျွန်တော်တို့ JavaScript code တွေကိုရေးလိုက်တာโอเคသဘောပေါက်မှန်ထင်ပါတယ်အဲ့တော့သူနဲ့ပတ်သက်ပြီးတော့သင်ခန်းစာကိုဒီဖက်မှာလာပြီးတော့လမ်းပြီးတော့အကြည့်တိုင်းလို့ရပါတယ်ပေါ့เนาะโอเคဒါဆိုလို့ရှိရင်တော့ JSX code ကကျွန်တော်တို့စမ်းတာအရင်ကြီးနည်းနေပါသေးတယ်ပေါ့เนาะအဲ့တော့နည်းနည်းလေးထစ်ဆက်ပြီးတော့စစ်စမ်းကြည့်ကြည့်လိုက်ကြရအောင်ပါโอเคဒါဆိုလို့ရှိရင်တော့သူ့ရဲ့အောက်ကနေပြီးတော့ကျွန်တော် H1 နဲ့ပဲเนาะအဲ့တော့ LIST list ဆိုပြီးတော့ရေးလိုက်ပါမယ်โอเคเนาะအဲ့ဒီ list ရဲ့အောက်ကနေပြီးတော့ကျွန်တော်တို့ UL လေးရေးပါမယ် ULLI ဆိုတာကြတော့လန်နာတို့သိရယ်เนาะ ULLI ဆိုတာကျွန်တော်တို့ lex အနေနဲ့ပြန်ပြီးเนาะပြန်ပြပေးတာဖြစ်ပါတယ်โอเคဒါဆိုလို့ရှိရင်တော့အဲ့ဒီနေရာမှာကျွန်တော်ဘယ်လိုရေးမလဲဆိုတော့ဥပမာကျွန်တော်တို့ကအခုလေးရှိပြဗျာဘိုက်စာနေရယ်ဗျာဟုတ်တယ်မလားအဲ့တော့ဘိုက်စာနေတော့ APPLEAPPLE okay control c control v အဲ့တော့နောက်တစ်ခုအနေနဲ့ကဘာဖြစ်မလဲ airport or orang orange okay အဲ့တော့နောက်တစ်ခုအနေနဲ့ကဘလို့ဖြစ်မလို့အမ် a n g o mango ဆိုပြီးတော့ကျွန်တော်တင်သီးကလေးတွေလမ်းမင်းတော့ရေးပေးလိုက်ပါတယ်အဲ့တော့ဒီ code တွေကဘာ code တွေလဲဆိုလို့ရှိရင်တော့ html code တွေဒါပေမဲ့ဒီ code တွေကိုကျွန်တော်တို့ဘလို့လောက်လိုက်တာလဲဆိုလို့ရှိရင်တော့ gsx နဲ့ပေါ့နော်ရေးလိုက်တာ okay ဒါဆိုလို့ရှိရင်ကျွန်တော်ဒီပြန်ပြန်ပြောပြကြည့်ပါဒီမှာ legs အနေနဲ့ပြန်ပြီးတော့ပြန်ရရှိနေပြီပဲဖြစ်ပါတယ် okay ဟုတ်ပြီဒါဆိုဆိုလို့ရှိရင်တော့ lander တို့အနေနဲ့အခုသင်ခန်းစာလေးကိုသဘောပေါက်နားလည်မယ်လို့ထင်ပါတယ်ဟုတ်ပြီ so now so လေးတစ်ခုကိုထပ်ပြီးတော့ပြောပြပေးပါမယ် who အပေါ်မှာပေါ့နော်ဒီမှာကြည့်ကြည့်လိုက်ပါ fashion up ဆိုတဲ့အထဲမှာအဲကျွန်တော်က cost cost ဆိုပြီးတော့ပေါ့နော် cost cost ဆိုတဲ့ keyword လေးနဲ့BOB ဆိုပြီးတော့ရေးလိုက်ပါမယ်အဲ့တော့ BOB မြည်ဘူး FRUIT flute ဆိုပြီးတော့ရေးပေးလိုက်ပါမယ်အဲ့ဒီ fruit ရဲ့နာမည်ကိုအဲကျွန်တော် strain အနေနဲ့ရေးလိုက်မယ် APPLEAPPLE ဒါဒီရိုးရိုး JavaScript မှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီစတဲ့တကူလမ်းမင်းတော့တိဆောက်လိုက်ပါတယ်ဗောနော်เนาะစတဲ့တကူလမ်းမင်းတော့တိဆောက်လိုက်တယ် variable တကူလမ်းမင်းတော့တိဆောက်လိုက်တယ် okay ဒီလိုမျိုးတိဆောက်ပြီးသွားပြီဆိုလို့ရှိရင်เนาะအခုဒီမှာရေးထားတဲ့ flute ဆိုတော့ဒါအောင်ကိုကျွန်တော်တို့ဒီအောက်မှာပြန်ပြီးတော့ပြန်သုံးလို့ရပါတယ်။ပြန်သုံးတဲ့အခါမှာဆိုလို့ရှိရင်တော့လွယ်လွယ်လေးကျွန်တော်တို့ဒီမှာအဲ sorry ဒီမှာ apple မလားနော် apple ဒါ apple ဆိုရယ်ရှုပ်လို့ရှိတယ်ဒါလည်း apple ပါပဲ okay အပေါ်မှာရေးထားတဲ့အဲ့ဒီ variable ကိုကျွန်တော်တို့ဒီအောက်မှာပြန်ပြီးတော့ပြန်သုံးချင်တာ
That's a little bit of a low middle. Tahadi, Java Sakuri Koji. How damn, I know. Red dance will be the Dijada Majitane. Java Sakuri Koji. Any Java Sakuri Kogo, the approach for the Tama Tadumino Jilalo Jai. Blue Jimro. And all HTM Tema, Java Sakuri Kotugo, Tatumino, Shijine Solution, no. Kali Brook and Lady Jibi Abare. Now Melia Bale. FIUID Flute, Mama Solo Control, Sine Kobiku. A PID Tema Control, Vina Lamino Pis Chalai Bame. Solution di Majiba. Eborga. Apple Babe, Piaule la Furo, Mabiaule Babu. Top of Bame, no? Okay, that's a Roshi, no? Leonardo and in a coot to know the Shimpia at the Potabawa Lego, Nalimilu Timane. Now that thing is a matter of Tibame. Allo, thank you, ba.